အနည်းဆုံးလောက်ခကျင်းဝင်နှုံထားထုတ်ပြန်ပြီးတဲ့နောက်ပိုင်းမှာအလုံရှင်တချို့ကအလုံသမားတွေအတွက်ဖယ်ရီကပေးတာထမင်းကြီးရာတွေကိုမလုပ်တော့ဘူးလို့သိရပါတယ်။ဒါပြင်တချို့ဆက်ယုံနေမှာအလုံသမားရှော့ချတာတွေလည်းလှုပ်လာကြပါတယ်။ဒီကိစ္စနဲ့ပတ်သက်လို့အလုံသမားနဲ့အလုံရှင်တွေခုံသမားတွေရုံးကခေါ်ယူညီနိုင်ပြီမလို့သိရပါတယ်။ဒီအခြေအနေတွေကိုတော့ရောက်တည်င်းယူနေတဲ့တည်င်းတာကိုအောင်သူကိုတိုက်ရိုက်ဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်။ဟုတ်ကဲ့ကိုအောင်သူရေအနည်းဆုံးလောက်ခလာစာကျပ်3600သတ်မှတ်အပြီးမှာဆက်ယုံပိတ်တာတွေအလုံသမားရှော့ချတာရှိရလို့ကြားတယ်။ဒါနဲ့ပတ်သက်ပြီးနောက်ဆုံးအခြေအနေတွေပြပြပေးပါလားရှင်။ဟုတ်ကဲ့ခင်ဗျာဒီအနည်းဆုံးလောက်ခလာစာတရက်ကိုကျပ်3600သတ်မှတ်တဲ့ပြီးချိန်မှာတော့ကျွန်တော်တို့ဒီအလုံသမားတွေပေါ့နော်ပြောမယ်ဆိုရင်လှုပ်ရှင်အလုံသမားတွေရှော့ချတာဆိုတာကကျွန်တော်တို့တဆင့်ကထဲချုပ်လုပ်ငန်းရှင်တွေနဲ့ကျွန်တော်တို့ CMB လို့ခေါ်တဲ့လာစာကလက္ခဏာလုပ်ငန်းတွေကနေပြီးတော့ကျွန်တော်တို့ဒီအလုပ်သမားတွေကိုပေးရမယ်အလုပ်လက္ခဏာစာတွေကကျွန်တော်တို့ဥပဒေအတိုင်းပေးရမယ်အတွက်ကြောင့်မလို့ပေါ့နော်ဒီလုပ်သမားဥရဲ့အနေထားအရမပေးနိုင်တဲ့အတွက်ကြောင့်မလို့လုပ်ငန်းရှင်တွေကနေပြီးတော့သူတို့ရဲ့ကုန်ကြထွက်ကုန်ပေါ့နော်ရှော့ချတဲ့အနေနဲ့အလုပ်သမားတွေရှော့ချတာတွေလောက်တာပါခင်ဗျာတချို့လုပ်ငန်းရှင်တွေကတော့လုပ်ပိတ်သိမ်းမဲ့အနေထားမျိုးတွေရှိပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့အလုပ်သမားလူမှုဖွံ့ဖြိုးရေးဝန်ကြီးဌာနကိုလည်းဒီအလုပ်ပိတ်သိမ်းမဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့စာတင်ထားတယ်လို့လည်းဒါကျွန်တော်နောက်ဆုံးအနေထားတွေသိရတဲ့အခြေအနေပါခင်ဗျာခဲရရှိနေလို့အခုလိုဆက်ယုံပိတ်တာတွေအလုံသမားရှော့ချတာတွေလောက်တာလဲရှင်အလုံရှင်တွေဘက်ကတော့အဓိကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာကျွန်တော်တို့လှည့်စစ်မီးကိုကျွန်တော်တို့ပုံမှန်မရတာတွေကျွန်တော်နောက်ပြီးကြတော့ဒီစက်မှုစုံမြေကွက်ဈေးနှုန်းတွေငှားရမ်းကတွေမြင့်တက်နေတာတွေကျွန်တော်တို့ logistics ပေါ့နော်တယ်ယူပို့ဆောင်မှုတွေခက်ခဲတဲ့ကိစ္စတွေနဲ့ပတ်သက်ပြီးနောက်ပြီးကြတော့အလုံသမားတွေရဲ့အလုံ capacity တွေမရှိတဲ့အနေထားမျိုးတွေကြောင့်သူတို့ဘက်ကအခက်အခဲတွေရှိတယ်ပေါ့နော်ဒီတရက်ကိုကျပ်3600ကပေးရမယ်ဆိုရင်သူတို့တွေအခက်အခဲတွေဖြစ်တဲ့အတွက်ကြောင့်မလို့အလုံသမားရှော့ချတာတွေလှုပ်လာတာဒီ3600မတက်မှတ်ခင်မှာလဲကျွန်တော်တို့ဒီအလုံရှင်တွေကနေပြီးတော့တကယ်လို့3600တက်မှတ်မယ်ဆိုရင်စက်ယုံတွေပိတ်သိမ်းမယ်ဆိုပြီးတော့တရက်ဝင်ပြောထားတာတွေရှိပါတယ်ခင်ဗျဟုတ်ကဲ့ရှင်ဒါနဲ့ပတ်သက်လို့ကတော့အလုံသမားရေးဆောင်ရွက်နေတဲ့အဖွဲ့အစည်းတွေအလုံသမားတွေကရောဘာတွေဆက်လုပ်သွားဖို့ရှိတယ်လို့သိရလဲရှင်ဒီကျွန်တော်တို့အလုံသမားရေးဆောင်ရွက်နေတဲ့အဖွဲ့အစည်းတွေကိုမေးကြည့်တဲ့အခါမှာတော့လက်ရှိအနေအထားအထိအလုံလက်မဲ့ဖြစ်နေတဲ့လူကြီးတွေကတောင်ကနန်းအထိရှိနေတယ်ဆိုတော့သိရပါတယ်။သူတို့အနေနဲ့နောက်တစ်ပတ်ထဲမှာကျွန်တော်တို့အလုံရှင်တွေနဲ့အလုံသမားတွေနဲ့ထိတ်တိုက်တွေ့ပြီးတော့ဆွေးနွေးတာတွေအစိုးရဘက်နဲ့ပြန်ပြီးတော့ဆွေးနွေးတာတွေကိုသူတို့လုပ်မယ်ဆိုပြီးတော့ပြောထားပါတယ်ခင်ဗျ။အခုလက်ရှိမှာတော့ဒီတချို့စက်ယုံတွေကတော့3600မပေးနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လုပ်သားတွေလျှော့တဲ့အလုံသမားတွေဘက်ကလည်းသူတို့ပြောမယ်ဆိုရင်ကျွန်တော်တို့သူတို့တတ်မှတ်တဲ့အခါကျွေးဝင်မရတော့နှုတ်ထက်တဲ့ဥစ္စာတွေလည်းရှိတယ်ခင်ဗျဒါနဲ့ပတ်သက်ပြီးတော့နောက်ပတ်ထဲမှာတော့သူတို့တွေဒီကိစ္စနဲ့ပတ်သက်ပြီးတော့အလုံသမားအလုံရှင်အလုံသမားအဖွဲ့အစည်းတွေအစိုးရအနေနဲ့ဒီ3600တက်မှတ်ပေးရဲ့အလုံသမားတွေကိုပြန်ပြီးတော့အလုံခန့်ရေးပေါ့နော်ပြီးတော့အလုံသမားတွေနဲ့ပတ်သက်တဲ့ capacity တွေပေါ့မြင့်တင်ပြီးတော့လိုအပ်တဲ့နေရာတွေမှာအလုံလက်မဲ့ဖြစ်နေတဲ့အလုံသမားတွေကိုအလုံအကန့်ရှာဖွေမှုတွေလုပ်မယ်ဆိုပြီးတော့ကျွန်တော်ပြောပြထားပါတယ်ခင်ဗျဒါကျွန်တော်ဒီကနေ့သတင်းယူတဲ့နောက်ဆုံးရတဲ့အချက်လက်တွေပါပဲခင်ဗျဟုတ်ကဲ့ပါရှင်ကျေးဇူးပါကိုအောင်သူရေဒါကတော့အနေဆုံးလောက်ခနှုံထားထုတ်ပြန်ပြီးရတော့အလို့ရှင်နဲ့အလို့သမားကြပြသနိုင်တဲ့ပတ်သက်လို့ကိုအောင်သူကိုတိုက်ရိုက်ဆက်သွယ်မေးမြန်းကြည့်ကြတာဖြစ်ပါတယ်ဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါ